မွန်ပြည်နယ်မွန်လမြိုင်ခရိုင်မြို့တော်မြို့နယ်ပြည်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနစားသုံးသူရေးရာဦးစီးဌာနတို့ပူးပေါင်းပြီးစားသုံးသူပြည်သူများလုံခြုံစေချမှုရှိစေရေးနှင့်ကော်ညှော့မှတ်သားဖော်ပြခြင်းဆိုင်ရာများကိုတည်ရှိစေဖို့အတွက်အသိပညာပေးဆွေးနွေးပွဲတောက်ရှိုးကိုဇူလိုင်22ရက်နေ့ကလူမှုခြေပြုဘူဌာန Community Center ခန်းမှာကျင်းပပြုလုပ်ပေးခဲ့တယ်လို့သိရပါတယ်အဲ့ဒီဆွေးနွေးပွဲမှာမြို့တော်မြို့နယ်ပြင် जा ရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်မုံမွဆန္ဒထုံးကဆွေးနွေးပွဲပြုလုပ်ရခြင်းနဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားပြီးနောက်စားသုံးသူရေးရာဦးစီးဌာနမြို့တော်မြို့နယ်တာဝန်ခံဦးစိုးဝင်းကစားသုံးသူရေးရာဦးစီးဌာနရဲ့မျှော်မှန်းချက်ရည်မှန်းချက်များကိုယခုလိုပဲရှင်းလင်းဆွေးနွေးခဲ့ပါတယ်အဲ့ဒီနောက်မှာတော့စားသုံးသူရေးရာဦးစီးဌာနမှဆောင်ရွက်ပေးနေတဲ့ကုံညွှန်မှတ်တာစားသုံးသူကာကွယ်ရေးဥပဒေအခန်းဆက်ရှင်ကုံညွှန်မှတ်တာဖော်ပြခြင်းပုံမှန်41ရာကုံစီပေါ်မှာကုံညွှန်မှတ်တာဖော်ပြရရန်ကုံစီ၏အမျိုးအမည်အရွယ်အစားအရေးအတွက်နှင့်အသက်တင်ပမာဏထားထုတ်သွင်းဆမှုအညွန့်30ပုံနည်းလမ်းများကိုရှင်းလင်းဆွေးနွေးခဲ့ပါတယ်အဲ့ဒီနောက်မှာတော့စီးပွားရေးလုပ်ငန်းရှင်များအနေဖြင့်ကုံညွှန်မှတ်တာဖော်ပြမှုပါတဲ့ကုံစီကိုထောက်လှမ်းခြင်းဖြင့်စားသုံးသူကာကွယ်ရေးဥပဒေနဲ့အညီလမ်းနာဆောင်ရွက်ပြီးစားသုံးသူများအနေဖြင့်လည်းစိတ်ချယုံကြည်မှုရှိတဲ့ကုံစီကိုရွေးချယ်ဝယ်ယူရမှာဘေးဥပဒေအန္တရာယ်ကင်းရှင်းမှာဖြစ်တော့ကြောင်းကုံညွှန်မှတ်တာဒီစီးပွားရေးလုပ်ငန်းရှင်များနဲ့စားသုံးသူများအတွက်အလွန်အရေးကြီးပါတယ်
အဲ့ဒီတော့ကြောင့်မို့စီးပွားရေးလုပ်ငန်းရှင်များအနေဖြင့်မိမိတို့ဆောင်ရွက်တဲ့ကုန်စည်များကိုကုန်ညှို့မှတ်သားဆောင်ရွက်မည်ဆိုရင်တိုင်းဒေသကြီးပြည်နယ်တွေမှာရှိတဲ့စားသုံးသူရေးရဦးစီးဌာနတွေမှာလာရောက်ရှောက်ထားနိုင်သလိုစားသုံးသူရေးရဦးစီးဌာနမှာဝန်ထမ်းများကလည်းဝန်ဆောင်မှုအပြည့်အဝဆောင်ရွက်ပေးလျက်ရှိပါကြောင်းရှင်းလင်းပြောကြားခဲ့ပါတယ်။ဒီသတင်းကိုတော့မှုတော်မျိုးနဲ့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကရက်ကူးတင်ဆက်ပေးပို့ပေးထားတာဖြစ်ပါတယ်။